মানে লোকদের মা ট্যাক্সি টাইলো লাইলো সুবাটা লোক ইউ সুব ও আজে নি ওয়েলো ওয়েলো গো মরি ফাইন দ দ ফাইন লোস কে কাসে বা দ ফাইন লোক পটা ফিশিং টু এইচ কো টু এইচ কো মরি ফাইন লি ট্রেলো কে এইচ কো চা ওয়েন দ ওয়া মে চাই না ဝင်ဆိုင်ဝင်ဒီဇိုင်းဆိုရင်ဒါစဉ်းစားတယ်ဝင်ဒီဇိုင်းမှာတက်ကတော့မျိုးရှိတယ်ဒီအခုဒီတက်တယ်မှာ၃နာအတွက်တော့၃မျိုးအဲ၃မျိုးလုံးနဲ့သူဟိုလာလုပ်တယ်၃မျိုးလုံးက၃မျိုးလုံးနဲ့ထည့်စဉ်းစားဟိုအားလုံးဖက်တာလေးအများကြီးရှင်တယ်ဝင်ဆိုင်ပါလို့မိတာဆမ်းနာ၄၀၄၀မျိုး Simplifying Simplified procedure ရှိ ရော အော် မှာ နောက်တစ် နှစ် မျိုး ရှိ တယ် အဲ့တော့ အဲ့ window နဲ့ ပါ ရော နောက်တစ် နှစ် မျိုး ရှိ တယ် အခု ဒီ structure က ဟော ဒီ simply ဒီ simplify method နဲ့ တုံးအောင် ဆို တော့ ဒီ set ဒီ set structure တွေ မှာ ကိုက်ရင် တော့ glue structure glue ဖြစ်ရမယ် simple ဖြစ်ရမယ် ဒီ မှာ low right bearing ဖြစ်ရမယ် ဒီ အဲ့ set တွေ ပါ ရော error bearing error bearing ဆို ဘယ် set အဲ့ အောက်က method နဲ့ တုံးအောင် ဟို low right bearing ဖြစ်တော့ ပြီးတော့ simple diaphragm ဆို ပြီးပြပြတယ် အဲ့ ပြပြအဲ့ simple diaphragm ဖြစ်တယ် ပြီးတော့ ပုံစံလေး regular ပုံစံ ဖြစ်တယ် ပြီးတော့ close to ဖြစ်တဲ့အရှိ moment ဟို main wheel for resistance system ဖြစ်တော့ အဲ့တော့ဒီရအောင် တုံးတယ် ဒီ method ကို တုံးတော့ method က ခုနက method အဲ့ ရွေးတယ်လို့ physics wind speed အဲ့ wind speed ကကြာ location ရွေးပြရမှာ location ရွေးပြရမှာ seminar 96ဒီဘေးချက်ဟိုကနီးရောလေးရေးတယ်မဟုတ်တာဒါဒီအနည်းတော့မှရှိတယ်အားရေမျိုးဆိုတော့တရားယူသုံးနေရပါနီးပြောအနည်းတော့ဆိုနီးပြောအားယူသုံးခုနှစ်ဆက်နီးပြောဆိုခုနှစ်ဆက်သုံးနေနော်ဘေးချက်ဝင်စပီးခုနှစ်ဆက်မှာပါဟိုကအက်စပိုဂျာတိုက်တန်းစီလေးတိုက်ပြရေယူအက်စပိုဂျာတိုက်အက်စပိုဂျာတိုက်က ဒီဆိုချာဗီကတော့တုံးနေတယ်အက်စတဖိုင်းဆာဗီရောင်းနဲ့ကဆာဗီရောင်းနဲ့ကပြီးပြတ်မှာဆာဗီရောင်းနဲ့ပြီးရပါလိမ့်မယ်ပြီးတော့ဟိုကအက်ဝင်းဒိုင်ရှင်4 distance elite 2020ပြီး2026ဝေးရမှာဒါမှမဟုတ်အစာဦးရဲ့အစာနဲ့ဆက်တဲ့ဝေးတဲ့နေရာဆိုရင်ねဝေးတဲ့နေရာဆိုရင်အဲ့ဆိုကြပြီးတော့တော့အဲ့ဒီအဲ့ဒီရောက်နေလို့ရှိရင်ဒီရောက်ကဘာဒီစီနဲ့ဒီစီဒီဟိုကလည်းဒီမဟုတ်ဘူးဆိုစီပေါ့သူကအခုလို့တဲ့အစာဦးကအဲ့ဒီဟိုမရောက်ဘူးလို့တတ်မယ်လို့ရှိရင်ဒီရောက်တော့မြေပြတ်ဆိုရင်တော့ပြီးပဲတုံးတုံးလို့ရတယ်အဲ့ရောက်စာဗီရောင်းနဲ့ဆိုတာကြတော့ Savirone Bizova, Savirone Bizova, Luare Savirone Bizova, Avanza, Avanza, Muga, Ega, Ega, during with Numer, and the closest speed of stretching heavy the side of the single family tree or ledger. Bima Sauliwa, Leo Quimimimas, Sauli, Shide, Niaviwa, Murema. Murema, and Amu, Tadi, Autonia. ဒီကဒီကတဂိုရီတရားကိုက်လို့ပါကျန်တဲ့အရှင်းပဲပြောတော့တကယ်လို့ဟိုတောထဲမှာတော့ဒါမှမဟုတ်တောင်တောင်ကောင်းပေါ်မှာစိုက်တာစောက်တာတော့ဆိုကျန်တဲ့အားတွေပတ်ကျန်တဲ့ဒီနဲ့ဒီဟိုဆာဗီပိုနီရှင်နေပြောင်းပြောင်းတော့မှာလို့ဘယ်လိုလဲဒါဆိုပြီးရမှန်တော့ ground elevation factor ဆိုတာကျတော့ဟိုကဟိုကအင်တာနက်ကဟိုတကရှာတယ် 1 ပဲသူကဟိုအမြင့်ဘယ်လိုရဲ့ပဲအမြင့်အနေနဲ့တွေ့တာပေါ့သူကအမြင့် အမြင့်များလာလို့ရှိရင် temperature နည်းရောပါ temperature နည်းရင်ပြေကြာနည်းနည်းလာတူတိုင်းရှိတယ်ဟောအဲကြောင့်မို့ဒီအိုက်ဖက်တာကိုသူကထည့်သုံးတာ
ဒါပြ6000လောက်မြေအဲ့လောက်အဲ့လောက်ဒီနော်အဲ့လောက်ဒီရတော့ဝမ်းမဲ့တော့နည်းအဲ့ဒါဝမ်းဘောဂက်စ်ဘတ်တာဂက်စ်ဘတ်တာဒီဘောကအားပြောစီချန်နေတယ်topographic topographic ရဲ့ factor kz တိအတာကအန္တာက46 265 26 ออ topographic ရဲ့ factor အဲ့ဘောပြောတော့ဘယ်လက်ကြီးဘယ်လိုလုပ်26 26 26လွယ်မှတ်ထားရရှိပါဟော this equation equation stress at tonometer or condition တကယ်လို့အဲ့လိုဟာမရှိဘူးစဉ်1 3နဲ့တကယ်လို့ရှိလို့ရှင်ခုနအတွက်နေရတယ်ဘယ်လိုလဲ k z တိတရားဘော k1 k2 k3 1နဲ့ပေါင်းစတင်ရအောင်I K1 K2 K3 လိုချင်တရားရှာအောင် K1 K2 K3 အိုက်တမ်ကိုရှာရှာမှာမဟုတ်ဘူးတော့ 2D risk 2D SK 2D ဟော existent hay ဆိုတာတောင်ကုန်မျိုးစားရော 2D risk 2D 2D တွေ 2D SK ဆိုတာကြတော့ဒီလိုတောင်ကုန်ကတတောင်နေကွာချွန်ချွန်လေးဖြစ်နေတဲ့တောင်မျိုးဒါဆိုရင်တောင်တန်းနေကွာဒါဆိုရင် hay ဆိုတာကြဒီရှမ်းယူမတို့ကွာအဲ့လိုမျိုးက hay လို့ခေါ်တာကွာတောင်ဝင်းနေအများကြီးထူတဲ့နေရာမျိုးအဲ့လိုအားတွေကနေပြီးတော့သူဟိုက်နေပေါ့အဲ့အကွာဝေးတဲ့နေပြန်တွက်တကယ်လို့တရားကိုအတိအကျတွက်ချင်လို့ရှိရင်ဟာကိုကနေပြီးတော့ဆိုရင်ဟိုကနေပြန်နေမျိုးကအဲ့ဒါတွေသိစဉ်းစားရမလို့အင်းကျွန်တော်ဒီကောင်ဝမ်းတဲ့လို့ရတယ်ကျွန်တော် gas vector gas vector 46 mm guess what that is the top which is 0.85 which is the same as 0.85 want to take the corner 1 and take it there directionality factor kt directionality factor kt ya 7100ကီဒီဘောဝင်ရရှင်နေဖက်တာဆွေချာတိုက်ဆွေချာတိုက်မျိုးစောဘီဒင်ရဘီဒင်မျိုးစောတော့ယူခိုင်းတာကွာမေရီဖိုရစစ်စ်တင်တာကွာဒီကဟိုအခုဒီစောဝတာမျိုးကဒါပုံစံဒါဆိုကျန်တဲ့အက်ဖြစ်တာတွေပြီးတော့ဒါမျိုးခေါင်းနိုင်နေတက်နေပြီးတော့ပြီးတော့ဒါဆို solid structure ကြီးပေါ့ပြီးတော့ဒါဆိုဟို stress tower ကြီးဒါကျန်တဲ့ရှိတ်နေဆိုင်တာရှိတ်နေဆိုင်လို့အဲ့ဒါဆိုဒီမှာပြလိုက်ဟုတ်အခုတုံးနေတာဆို 0.85 0.85 ဒါဆိုပြောင်းတက်ထည့်ပြီးလာအဲ့အေးဆိုရှာအမြင့်ဟောအမြင့်အောက်ချန်နေပေါ်ဒီအဲ့ဆိုရပြီးရင်ဒီကောင်က E1 E2 ratio အဝင်အေးဆိုရှာဝတ်အဲ့ဒါမလို့တင်လုံးတော့အဲ့ဒါဒီထဲမှာပြောင်းတော့80တခုပဲပြောင်းသွားကျန်တော့မပြောင်းတော့ final literal လို့အဲ့ဒါနောက်တစ်ခုလည်း80ပဲပြောင်းလိုက်အဲ့ဒါရတယ်